လာမယ့်နေရာဒီမှာရောင်တိုင်းဒေသကြီးတွင်လျှက်စစ်ဓာအားပြတ်တောက်မှုရောင်းနေစေဖို့နဲ့ပိုအားပြည့်မီစွာဖြန့်ဖြူးနိုင်ဖို့အတွက်ဓာအားခွဲစက်ရုံတွေတည်ဆောက်နေတယ်လို့ရန်ကုန်လျှက်စစ်ဓာအားပေးရေးကော်ပိုရေးရှင်းမှဒါရိုက်တာဖွဲ့ဝင်ဦးအောင်ကျော်ဦးကပြောပါတယ်အော်တိုဘာ12ရက်နေ့ကနေပြည်တော်မှာရှိတဲ့လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနရုံးမှာပြုလုပ်တဲ့ဝင်ကြီးဌာနရဲ့လာစဉ်ပုံမှန်သတင်းစာရှင်းလင်းပွဲမှာဦးအောင်ကျော်ဦးကအထက်ပါတိုင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဒါအခွင့်အရေးဒီတိစောက်ထားတဲ့ဟာလေးတွေကဒါမဲ့ဒီနေရာဒီမှာကျွန်တော်တို့လုပ်မဲ့ဟိုတနေ့တဲ့တနေ့ကကျွန်တော်တို့မီးသုံးဆုံးမှာတိုးနေတယ်။အဲ့ဒါကိုကျွန်တော်တို့ဟိုကော်ပိုရေးရှင်းအနေနဲ့ဒီတိုင်းမှာကျွန်တော်ဒါအခွင့်အရေးလုပ်ချက်ပြီးတိစောက်ရတယ်။ဒါကြောင့်မလို့ဒီခုလောလောဆယ်ကျွန်တော်တို့သတင်းထုတ်ထားတဲ့အားကိုရောင်းရောင်းလာမယ့်နေရာဒီမှာဒါပြီးနေပြီတော့ကြိုပြီးတော့ပြင်ဆင်နေပိုင်းဖြစ်ပါတယ်။အဲကျွန်တော်တို့ကဒါအခွဲယုံရဲ့သဘောကထုတ်လုပ်တဲ့ဒီဟွာပေါ့ဟိုကျွန်တော်တို့ကအပိုင်းတစ်ပိုင်းရှိတယ်။အပိုင်းသုံးပိုင်းရှိတယ်။ထုတ်လုပ်တဲ့ပိုင်းရဲ့နောက်တော့တင်ပို့တဲ့ပိုင်းရဲ့ဖြန့်ဖြူးတဲ့ပိုင်းရဲ့ရှိတယ်။ကျွန်တော်တို့ရန်ကုန်ဒေသတာပေးကော်ပိုရေးရှင်းကကျွန်တော်တို့ဖြန့်ဖြူးတဲ့ပိုင်းကိုတာဝန်ယူရပါတယ်။အဲတော့တာဝန်ယူရဲ့ကိုဒီဒေသတဲ့ဆိုင်ရုံကြီးဌာနအနေနဲ့အားလုံးကိုကျွန်တော်ကရမီဒီလိုရတဲ့ဒါပေးနိုင်မှုတော့ကိုစီမံခံခွဲတယ်ကျွန်တော်တို့ဌာနအနေနဲ့ကတော့ကျွန်တော်ရဲ့ဒီဖြန့်ဖြူးရေးပိုင်းကိုပဲအဓိကထားပြီးတော့ဆောင်ရတာဖြစ်ပါတယ်။ဒါမဲ့ຫນွေအတွက်ကိုကျွန်တော်ကရွေပြီးတော့မှတိုးချဲ့ပြီးတော့ဖြန့်ဖြူးနိုင်အောင်ဆောင်ရတာဖြစ်ပါတယ်။လက်ရှိအချိန်မှာရောင်တိုင်းဒေသကြီးအတွင်းမှာလျှက်စစ်ဓာတ်သုံးဆွဲမှုပမာဏအနေနဲ့မဂါဝတ်1400မဂါဝတ်ရှိပြီးဓာတ်ထုတ်လုပ်မှုပမာဏမှာမဂါဝတ်3300ရှိနေတယ်လို့လည်းဦးအောင်ကျော်ဦးကဆက်လက်ပြောပါတယ်။ရောင်တိုင်းဒေသကြီးတွင်လျှက်စစ်ဓာတ်အားပြတ်တောက်မှုလျော့နေစေရင်းနဲ့ဘိုအားပြင့်မီစွာဓာတ်အားဖြန့်ဖြူးနိုင်ရန်အတွက်66မြင်းဆောင်စတိ 6.6 kV ဓာတ်အားခွဲစက်ရုံများအဖြစ်ရန်ကင်းမြို့နယ်မှာရှိတဲ့ကုတ်ကိုင်းဓာတ်အားခွဲရုံ၊ဗဟန်းမြို့နယ်မှာရှိတဲ့သူရဲကောင်းဓာတ်အားခွဲရုံ၊ဒဂုံမြို့နယ်ရှိလွတ်တော်ဓာတ်အားခွဲရုံများအားရန်ကုန်လျှက်စစ်ဓာတ်အားပေးရေးကော်ပိုရေးရှင်းမှတည်ဆောက်နေပြီးလှိုင်မြို့နယ်မှာရှိတဲ့လှိုင်သက်ကတူဓာတ်အားခွဲရုံဟာ Baron and Fujikura EPC Company Limited နဲ့တောင်ကလာမြို့နယ်မှာရှိတဲ့တောင်ကလာဓာတ်အားခွဲရုံဟာ Echa Power Quality Electric Company Limited တို့မှထန်ကီစနစ်နဲ့တည်ဆောက်နေကြောင်းဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါဗျ။ရောင်တိုင်းဒေသကြီးတွင်တည်ဆောက်နေတဲ့66မြင်းဆောင်စတိ 6.6 kV တအားခွဲစက်ရုံတွေကို2019ခုနှစ်ဇန်နဝါရီလမှာတည်ဆောက်ပြီးစီးမှာဖြစ်ပြီးရောင်တိုင်းဒေသကြီးတွင်လျှက်စစ်ဓာတ်ပြတ်တောက်မှုတွေရောင်းနေကြဆင်းစရာနဲ့ဝင်ကြီးဌာနရဲ့ရည်မှန်းချက်ဖြစ်တဲ့ဝန်ဆောင်မှုကောင်းမွန်စွာနဲ့ဓာတ်အားဖြန့်ဖြူးနိုင်ရေးအတွက်ဆောင်ရွက်ခြင်းဖြစ်တယ်လို့ဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါဗျ။